မင်္ဂလာပါရှင်အခုပြပြပြမဲ့ channel လေးကတော့ငါးမွေကျော်ပါတဆင်ချင်းစီပြပြပြသွားပါမယ်နော်ငါးကတော့ငချင်းခုတ်သားကိုတုံးမိထားပါတယ်အယိုးအလွန်နေတဲ့အတွက်ငါးမွေကျော်ရမှာအတော်ကိုအဆင်ပြေပါတယ်ငါးရီကိုတေချာရေပြောင်းဆေးပြီးတော့အရသာနေပါမယ်။အရသာကငါးတပိတ္တာမှာစနုံမုတ်လဖိတ်ရေစုံနဲ့နှစ်စုံအချိုမုတ်လဖိတ်ရေစုံနဲ့သုံးစုံစားထမင်းစားစုံနဲ့စုံတဝက်ငံပြားရေရောက်ချိုခွက်နဲ့တစ်ခွက်ထည့်ပါရစေ။အရသာတွေဝင်အောင်တေချာဆုံနေပြီးတော့10မိနစ်15မိနစ်လောက်ခန့်နှက်ထားပေးပါရှင်။အရသာနှစ်ထားပြီးရင်အရင်ဆုံးရှည်တရေပြုတ်ပါမယ်။အသားလေးတွေနှွင့်ဖို့ပါရှင်။အနံ့လေးမွေနစ်အောင်စပလင်ကိုအရင်ဆုံးထည့်ပြီးတော့ပြီးတော့မှာပြထားတဲ့အတိုင်းငါးလေးတွေကိုထည့်ပေးပါရှင်။ငါးလေးထည့်ပြီးရင်ရေတစ်မြုပ်ထည့်ပါမယ်။ရေကအများကြီးထည့်စရာမလိုပါဘူးနော်။ရေတစ်မြုပ်ဆိုရင်ရပါပြီ။ရေထည့်ပြီးရင်အဖုံလေးခဏတော့ပြန်ပြီးတော့ဖုံးပေးထားပါ။စပလင်ထည့်ပြုတ်ထားတဲ့အတွက်ငါးညင်နံကိုစိတ်ပူစရာမလိုဘဲနဲ့အနံ့လေးပွင့်နေပါပါရှင်။ရေခမ်းသွားအောင်ပြုတ်ပြီးပြီဆိုရင်အေးခံပြီးတော့ငါးအသားလေးတွေနှင်ပါမယ်။ငါးဝယ်တဲ့နေရာမှာဖိုက်သားလေးတွေချိန်ပြီးယူရလို့ရရင်ပို့ပြီးတော့ကောင်းပါရဲ့။ငါးဝယ်ကြော်မှာအသားလာထက်ဖိုက်သားလေးရအစီဖြစ်နေပြီးအရေပြားလေးတွေကပို့ပြီးတော့စားလို့ကောင်းလို့ပါရှင်။အသားငယ်ငယ်ချိန်မှာအယိုးလေးတွေမပါအောင်ဂရုစိုက်ပြီးတော့နှင်ပြပါရှင်။အယိုးမပါလေးပို့ပြီးတော့စားလို့ကောင်းလို့ဆိုတဲ့ဟင်းလေးတစ်ခွမလို့ပါ။အသားလေးတွေနှွင့်ပြီးပြီဆိုရင်စီတက်ဖို့အတွက်ပြင်ပါမယ်။ကြက်သွန်းအဖြူအနီးငရုတ်တီစိမ့်တောင်းတကယ်လို့အဆက်မစားနိုင်ဘူးဆိုရင်ငရုတ်တီစိမ့်တောင်းကမထည့်သေးရပါတယ်။အယောင်တင်မှုနဲ့ပဲစီတက်လို့ရပါတယ်ရှင်။အနံလေးပို့ပြီးတော့မှွေးနေအောင်ရှင်းနေနေလေးထည့်ပါမယ်။စီပူလာပြီဆိုရင်ကြက်သွန်းအဖြူအနီးငရုတ်တီစိမ့်တောင်းကိုစီတက်ပါမယ်ရှင်။အယောင်လေးလာနေအောင်အယောင်တမုတ်နဲ့အနေငယ်ထပ်ထည့်ပါမယ်။တကယ်လို့တင်ကအဆက်မစားနိုင်ဘူးဆိုရင်တော့အယောင်တမုတ်ကိုလျှော့ပြီးတော့ထည့်ပါ။အနှစ်မှာအရသာလေးဝင်အောင်အရသာလေးအနေငယ်ထပ်ပြပါမယ်ရှင်။အဓိကကဟင်းတစ်ခွက်မှာစည်းတက်တဲ့အချိန်ကအရေးကြီးဆုံးပါပဲရှင်။နာနာလုံးနိုင်လေးလေးဟင်းကပို့ပြီးတော့စားလို့ကောင်းလေလေးပါပဲ။ချက်ချုံလေးတွေနွမ်းဤလာပြီဆိုတော့မှရှမ်းနဲ့နံကိုထည့်ပြီးတော့လုံးပါမယ်ရှင်။ကျန်းတဲ့နယ်လေးနွားလာပြီဆိုရင်အစ်စ်နှင်ထားတဲ့ငါးလေးတွေကိုထည့်ပြီးတော့ရောပါမယ်။၅မိနစ်၁၀မိနစ်ခန့်အောင်နှံ့နေအောင်မှုပြီးပြီဆိုရင်ငါးမှုကျော်ကိုရပါပြီ။တကယ်လို့ဆူဆူမကြိုက်ဘူး၆၆လေးစားခြင်းနဲ့ဆိုရင်တော့၁၀မိနစ်၁၅မိနစ်ခန့်အောင်ထပ်ပြီးတော့မှုနေပေးပါရှင်။ချက်ကလာလေးတအားကိုလွယ်ကူပါတယ်။စမ်းပြီးတော့လိုက်ချက်ကြည့်ပါနော်။တကယ်လို့ငါးဟင်းနေစားရတာရိုးနေပြီ။ငါဟင်းမကြိုက်တဲ့သူရှိရင်လည်းဒီလိုလေးချက်ရွေးကြည့်ပါနော်။တအားကိုစားလို့ကောင်းပါလေ။ပဲဟင်းလေးနဲ့ဆိုရင်ပို့ပြီးတော့လိုက်ဖက်ပါသေးတယ်ရှင်။အဆုံးထိကြည့်ရှုပြီးတဲ့အတွက်လည်းအရန်ကိုကျေးဇူးတင်ပါတယ်။ဒီထက်ပို့ပြီးတော့လေးစူးစမ်းနေပါလေရှင်။